မင်္ဂလာပါ။ဒီလိုကကျွန်တော်တို့ကအေးဒီကောင်းစင်ပေးထားပါတယ်။ KNU ပါ။ အာလုံးကိုကန်ယူပါကဲမျိုးသားစီုံပေါ့မိပေါများများစွာဖြတ်တန်းလာတယ်တမိုင်းကြောင့်ရှိတယ်အစီယုံတစ်ခုပါမြန်မာနိုင်ငံရဲ့တမိုင်းကိုပြောရင် ကဲအယူရတဲ့မိုင်ကိုမပြောဘဲနဲ့ကိုမရပါဘူးဒီနှစ်ပေါင်းများစွာဖျက်ဆီးသင်ခဲ့ရတဲ့သမိုင်းမှာအောင်ပွဲတွေဒုက္ခတွေပေါ့နော်မြို့ဆောင်ကနေပြီးတော့တို့ရဲ့ယုံကြည်ချက်အရာကင်းလက်နဲ့ကင်းလက်ထဲမှာပဲရှိမယ်ဆိုတဲ့ယုံကြည်ချက်တွေနေ သူရရဲ့တ iger ရဲ့နှခု၂၀တပိုင်းမှာသူရတော်လိုင်းကြီးရဒီတစ်စုံလုံးမဟုတ်တောင်းတယ်အတနိုင်များအတနိုင်ဆုံးသူရရဲ့ပြည်သူလူလူတွေကိုတယောက်ပွဲပြပြတရွာပွဲပြပြရွာတရားပွဲပြပြသူခင်သိမ်းလို့ရအောင်ဆော့ရှော့လို့ရအောင်ရှင်သန်လို့ရအောင်ရက်တိကြရတဲ့တိုင်းချောင်းဒီပါ ဒီသမိုင်းကြောင်းတစ်ခုလုံးဖျက်သင်လာတဲ့အခါမှာသတို့တည်ရှင်သင်မှုအတွက်ဘလို့ရက်ဒီခဲ့ရတယ်ဆိုတဲ့သမိုင်းကြောင်းကိုသူတေချာစဉ်းစားကြည်လိုက်ရင်စိတ်ဝင်စားစရာကောင်းပါလေအဓိကဒီလိုရှင်သင်မှုအတွက်ဒီလိုမိမိရဲ့တက်ဖွဲ့ဝင်လူတွေကိုကြွေးမွေးဖို့လိုအပ်တဲ့ရည်က္ခာတွေထောက်ပံ့ဖို့လိုအပ်တဲ့ပြည်စိက္ခာတွေထောက်ပံ့ဖို့ဝင်ဝင်ရလန်းနေနေမြတ်တတ်တာနေ မမီးနဲ့မြေတွေထိမ့်သိမ်းထားဖို့မမီးတို့လာရေးမကြဆုံဖို့တွေတို့နီးမျိုးစုံ ਨੇ တို့တွေရက်တံရက်တိခဲရတဲ့တမိုင်းကြောင်အဲ့ဒီတမိုင်းကြောင်တွေမှာခါသီးတဲ့အတွေ့အကြုံတွေနဲ့သူခွဲခန့်ရမှုတွေအပြုတ်ခွဲခန့်ရမှုတွေကနေပြန်လဲရှင်းတန်ထားမြောက်ပြီးတော့ပြန်လဲအပီယူတွေ ਨੇ တို့တွေပြန်လဲရှင်းတန်မှုတွေပြန်လဲအာယူခဲရတာအာယူခဲရတာယောဂျနာက သူတို့တွေကြုံတွေ့ခဲ့ရတဲ့ခါးသီးတဲ့အတွေ့အကြုံတွေမှာသူတို့တွေပြန်လဲပြီးတော့ဒီပြန်လဲပြီးတော့အရှိန်ယူရတဲ့အနေအထားမျိုးတွေအများကြီးဖြတ်သန်းခဲ့ရတယ်ပြောချင်တယ်ကအတက်ကြားတွေအခွင့်အောက်တွေအဆင်းတွေအများကြီးကြုံခဲ့ရတာဒါပေမဲ့တေကြာတခုကခစ်တိုင်းခစ်တိုင်းစစ်တဲ့တိုင်းစနစ်တိုင်းမှာ Hello I'm the အောက်ဘူးကောင်းတာသူဒီမဟိုအလွန်အမံတိုက်ဆိုင်တာသူဒီမဟို တ ru ရဲ့ယက်တီကျမှန်တာပဲပြောရမလားမသိဘူးနိုင်ငံငံ့မှာဂျိုမိုင်ရှင်ကြီးများအဆက်ဆက်ကိုတော်လှန်ခဲ့တဲ့တော်လှန်ရေးတိုင်းမှာ1958ကနေစပြီး1962အဆာပြီးယနေ့အထိဖြစ်ပျက်ခဲ့တဲ့တော်လှန်ရေးတိုင်းမှာ GNU ဘာဒီမိုကရေစီဘက်တော်သားများဘက်ကပဲအမြဲတမ်းယက်တီပေခဲ့တဲ့တိုင်းချောင်းကောင်းကောင်းရှိတဲ့ဖွဲ့စည်းပါတို့နေမြေဒီမှာပဲ ကျွန်တော်တို့တော်လာရေးဘက်တော်သားတွေတိောက်ကြပြူလဲကြပြန်လဲတိောက်ကြပြူလဲကြပြန်လဲတိောက်ကြပြန်လဲပြူလဲကြနေဒီနေ့လဲပြန်လဲတိောက်တဲ့ကာလာကိုရောက်တော့ပြီပြောချင်တာကခက်ပောင်းအဆတ်စက်မှာခက်အဆတ်စက်မှာတို့တွေဟာကျွန်တော်တို့တော်လာရေးဘက်တော်သားများအကုန်အမြဲတမ်းဝဲကန်လုပ်နေရအမြဲတမ်းကျိုးဆူနေရပြီးရင် သူတို့ကိုယ်တိုင်လေအဒီရဲ့ခရရနဲ့အတူသူတို့ရဲ့ထောက်အပီထောက်ခံမှုတွေနဲ့အတူသူတို့ကိုယ်တိုင်အတူတကွာနာကျင်ခံစားခဲ့ရတယ်ကျွန်တော်တို့ဒေါ်လာရေးတွေကြာဆုံးခဲ့တဲ့အနေနဲ့အတူသူတို့တွေရလေទីကိုင်းနေနာမှုတွေဖြစ်ခဲ့ရတယ်ပြန်လည်နှုတ်ထဖို့ကြိုးစားတယ်ទីကိုင်းနေနာမှုဖြစ်ခဲ့ရတယ်ဆိုးလူဂျင်နာကသူတို့တွေကဘယ်တော့မှပြစ်တိုင်းတောင်းလို့ပဲဘယ်တော့မှမလဲတော့ဘူး အမြဲတမ်းပြန်ထားလေကျွန်တော်တော်လန်ကြီးတွေရတာလဲသွားတာကျ ෝජ နာကပြစ်လာလိုက်သတို့စီရောက်လိုက်ပြန်လောက်ကြလိုက်ပြူခွဲသွားလိုက်ပျောက်သွားလိုက်အနောက်နိုင်ငံကဘာကြီးကိုရောက်သွားလိုက်ပြန်လာလိုက်ပြည်တွင်းမှာအရှိန်ပြန်ယူလိုက်ပြန်ဖြစ်လာလိုက်သတို့စီရောက်လာလိုက်ပြန်ဒေါ်လာလိုက်ပြူခွဲခံရလိုက်အနောက်နိုင်ငံကိုထွက်ပြေးသွားလိုက်ဟိုတက်ကြကဘာကိုရောက်သွားလိုက်ပြူလဲလာလိုက်ပြန်ဖြစ်လာလိုက် တယ်လูนတဲ့တန်တရားတွေလေခဲ့ပြုမယ်လေသူတို့တွေကတော့သူတို့တွေရွာသားတွေလဲဒီရွာသားတွေလဲတတိယကဘာကိုရောက်သွားပါတယ်။အဲဒါဆိုတော့နေလုံးမမြင်ရတာကိုတို့တော်လဲသူတို့တော်လိုင်းရေးသမားတွေနဲ့သူတို့တွေကတော့မဖြစ်ဖြစ်အောင်ဆက်လက်ရှင်သန်နေကြတယ်။ဒီနေ့ဒီကကိုကျွန်တော်တို့တော်လိုင်းရေးမှာအတ္တိကအင်အားတောက်တန်အဖြစ်နဲ့ကို KNU ကယက်တီပေးနေတာ။ကြိုစနာက KSSB ဘိုင်းမှာ ကဲအယူကမြန်မာပြည်သူ့ပြီးသူမဖောက်ဘူးမြန်မာလူထုကိုပြီးသူမဖောက်ဘူးပြောကြနေတာကဒီမိုကရေစီကိုပြီးသူမဖောက်ဘူးမြန်မာလွတ်လပ်ရေးကိုပြီးသူမဖောက်ဘူးမြန်မာနိုင်ငံမှာအဖိနှိခံပြည်သူများဗက်ကပအမြဲတမ်းရက်တိကြတာအဖိနှိခံနေဖိနှိနေတဲ့လူတွေကိုအမြဲတမ်းဆက်ကျင်ပေးပြီးတော့အမြဲတမ်းသူတို့လည်းလွတ်မြောက်သူတို့ကိုယ်တိုင်လွတ်မြောက်မှုနဲ့အတူမြန်မာပြည်သူများရဲ့လွတ်မြောက်မှုတွေအမြဲတမ်းလက်တွဲဝင်ခဲ့ကြတာ ကျွန်တော်ပြည်သူများရဲ့ KNU ဘောသဘောထားနေတာအမြဲတမ်းအပြောင်းအလဲဖြစ်သွားတာဖြစ်လာလိုက်မေွာလိုက်ဖြစ်လာလိုက်မေွာလိုက်ဖြစ်လာလိုက်မေွာလိုက်ဒါပေမဲ့တို့ဘယ်တော့ Gamma အရာကိုစိတ်မစိုးကြပါဘူးတို့ကူညီပေးနေတဲ့အချိန်ကြာကြီးအမြဲတမ်း လက်ခံပြီးတော့ရင်ကိုဖွင့်ပြီးတော့ကြိုးဆူကြတာ။အားပီးတယ်၊គ ੁੰਜੀ တယ်။အထောက်ကူပြုတယ်။အေဒီတဲယားမှာမှຫນွေဥໂດလာကြီးဖြစ်လာတဲ့အခါမှာဂျရာပြည်သူများရဲ့ဒီຫນွေဥໂດလာကြီးဓမ္မများရဲ့အရင်ဆုံးစဉ်းစားကြတဲ့ GNU ပဲ။ခပိလို့လည်းရံငောမျိုးနဲ့ဒီတောင်းပိုင်းတိုင်းမှာရှိတဲ့အတွက်အနည်းငယ်ဆုံးကာမဲ့အနည်းငယ်ဆုံးတွားလို့ရတယ်။ แกยังอยู่อย่างเงยๆอยู่บริษัทนี่แหละปีดปีดดิ้นมายังกูမျိုးဒီမှာရှိနေတယ်ငါကု ਰੇ ကတို့တီဆောက်ထားတယ်တို့ရဲ့ net work ကြီးတွေရှိနေတယ်အဲ့ဒီနေရာနေတူဆင်းมาပြီဂျနီကျွန်တော်တို့တော်နိုင်ကြီးကအင်းအကောင်းတာလာဂျနီယံပါတို့တွေဟာစဉ်းစားပုံစဉ်းစားနေကျွန်တော်တို့တွေလည်းအသာတောင်းမှာပြောကြတယ်ချိန်မှာအများကြီးချင့်ချင်စဉ်းစားတာတွေရှိတယ်ဘာဖြစ်လို့လဲအထွတ်ကြုံနေရများပြီ ကကနကသငာလေကအခုဆိုတာငါးကောင်များလောက်ဖြစ်နေပြီအခဲအမြဲတမ်းတို့ကကြုံနေရကြလားသရွဋ္ဌီတော်သူရဋ္ဌီဘွားတွေရှင်သန်မှုတွေသူရဋ္ဌီတိမြဲမှုတွေတွေသူရဋ္ဌီတွေအင်းအားတိရှိနေမှုပြောကျင်တဲ့ငါကမပြောက်ွယ်သွားမှုတွေရက်တီမှုစူးစမ်းနေရတယ်ပြူဟာတွေမျိုးစုံ ਨੇ အပေးอยู่တီ မြကြီးကျူစာကြလားအဲ့ဒီတဲ့မှာမှာအဲ့ဒီတဲ့မှာမှာဒီဒေါ်နိုင်ရဲ့ကိုတဲတဲဝင်ပါလာမလားမပါလာဘူးဆိုတဲ့အခါကြီးအငင်းပွားလဲတာနေပြီးတော့ယနေ့ဒီပါလာရတဲ့အနေအထားကိုရောက်ပြီးတော့ယနေ့ဒီ KU ကနေပြီးတော့ကုလသမဂ္ဂဟူ No Fly Zone တမှတ်ပြဖို့အတွက်တောင်းဆိုရတဲ့အနေအထားပြ Statement တွေထုတ်ပြန်လာပါပြီ ပပလိုလေကြည်သူကြီးခစားပြီးမကြခင်လေးပြန်နေနဲ့ပုံကျေတော့မှသူတို့သိနေပြီပပလိုလေသူတို့ကြုံခဲ့ရတဲ့ဘဝတလျှောက်လုံးသူတို့သိနေပြီသားတာလွန်အင်အားတွေနဲ့မတရားလုပ်တော့မှဆိုတာသိပြီးသားနောက်ဆိုရင် KN ย ue ထုတ်ပြန်ချက်ကနိုင်ငံတကာမှာဘလောက်တားသွားတယ်လဲတားသွားပါတယ် KN ย ue ပြည့်ပြတ်ตาตาအခုလိုပြောဆိုချက်များဟာကုလသမဂ္ဂအပါအဝင်နိုင်ငံတကာမှရှိတဲ့အဖွဲ့အစည်းများအတွေ့ တာတော်ပါရင်ကြံယူရဲ့တမန်ကြောက်တစ်ခုလိုကိုတကဘာလုံးကလက်ခံထားပြီးသားပါဆိုလိုချင်တာကကျွန်တော်တို့ဟာတစ်ပြေးပြင်းနဲ့အနေထားတစ်ခုကိုသင်္ကေလာပြီးကျွန်တော်တို့ဒီတစ်ပြေးပြင်းနဲ့အနေထားတစ်ခုကိုတစ်ပြေးပြင်းဝင်ရောက်လာပြီး ကျွန်တော်တို့ပြည်သူတွေနိုင်ခြင်းနေကျွန်တော်တို့အစနိုင်ခြင်းနေလူတိုင်းနိုင်ခြင်းနေဒါမဲ့ကျွန်တော်တို့နိုင်ခြင်းနေနီလန်းဒီအကောင်ဆုံးနီလန်းနဲ့ပဲအပြေရှားခြင်းကြတာအကောင်ဆုံးနီလန်းကိုပဲအာလုံးယူချိန်ကြတာအကောင်ဆုံးကိုနီလန်းရာပဲ AACC ယူချိန်ကြတာသို့တော်လဲတဖက်ကဂျိုမန်ရှင်းကြီးများကကြတော့အစုံဆုံးနီလန်းများကိုပဲအငြေဓာန်ယူချိန်ကြတာ ဆိုတဲ့အသောဒကအနီရံလူ့ရဲ့အမြင်အရယွချေတာ။ဆိုလိုချင်တော့အဲ့ဒီအသောဒကအဆိုးတွေကိုအသောဒကအဆိုးနီးနေပြန်လဲတုတ်ပြန်ပြီးဆိုရင်ဒီနေသားကိုတဖြည်းဖြည်းချင်းချင်းကဝင်ရောက်လာပြီ။ကြွချင်တာကယနေ့လက်ရှိလက်ရှိအနေအာအလုံးသည်တို့ပိုင်းရှင်ကြီးမြတ်သိချစဉ်းစား တူရဲတူရဲဒီညကြီးညငယ်မြတ်ဒီစားစဉ်းစားပါ။ဒါပြပြိ့နဲ့ကျွန်တော်တို့ဒီနောက်ကျောင်းပြန်လှည့်လို့မရတော့အနေထားကိုဒါပြပြိ့ချင်းနေဝင်ရောက်လာပြီးဖြစ်တဲ့အတွက်အတင်းတို့ထိတ်ချစဉ်းစားပါ။ကြွချင်နာကအတင်းတို့မနိုင်တော့ဘူး။အတင်းတို့ရှုံးတော့မှာ။ဂလစ်တဲလီဗီဒီကိုလည်းဖုံးနေစေပြီးလိုက်ပါနေပါ ကျွန်တော်ပြောပြတာပဲလေသူတို့ရွာတရအမှာဒီဘက်ထရီတလုံးမရှိရင်တော့တက်ခဲတလုံးမရှိရင်တော့တပြားလုံးသူတို့ဘာလုပ်ခဲလဲဆိုတော့ဟိုတနေ့ရအောင်ပြောသွားသေးတာပဲဒါသူတို့လုံးမပေးလေအပြောချင်တာကကျွန်တို့ဒီတဖြေးပြေးနဲ့ချင်းကံဝင်လာပြီအဲ့တော့အသိတို့ဒီရှုံပြီးသားလူတွေဒါမဲအဲ့ဒီအရှုံသေးရမှာမမသင်တို့ဒီပြက်ပြက်သားသားမရှုံရလေအောင်ပြက်ပြက်သားသားမပြက်စီရလေအောင်အသိတို့ချင်းစင်စားဖို့အချိန်ကြပြီဘပြည့်လို့လဲဆိုတော့ နိုင်တဲ့လူတွေကမနိုင်နိုင်အောင်လုပ်ပါပဲဘာဖြစ်လို့လဲအချိန်ကာလတခုကိုရောက်သွားပြီအဲ့တော့အဲ့လိုနေရာမှာဦးတဖြေးဖြေးတဖြေးဖြေးနဲ့ကျွန်တော်တို့ဒီဘက်လမ်းကြောင်းကိုတဖြေးဖြေးတွန်းပို့လာပြီတွန်းပို့တာကလေဂျုံပိုင်ချင်းကြီးများပဲတွန်းပို့တာဂျုံပိုင်ချင်းကြီးတွေအားပဲခလေးတွေမြို့ဘုံမှာနေလို့မရအောင်ခလေးတွေမြို့ဘုံမှာအေးဆေးဆေးဆံတာပြလို့မရအောင်ခလေးတွေအားလုံးကြွချလှောက်ရှားသူတွေအားလုံးသူ့အိုးသူ့အိမ်နဲ့နေလို့မရအောင်မောင်းထုတ်ပြလိုက်တာ passenger ไลတာ don't pull ไลတာเตะโตเรกุยาวออกหลุดตาเอเรียนี่บ้านมาตะคะอะเต็นนุดิแทกกาแทกกาจุ๋ลนเนี่ยขาจ้ะรอดีลูดิโกปูบิเอ็งอ้าจีตะเรจีอองเพียงตินนุหลบไปตาเอียนี่ตะสิงมานอกซုံอสินสินแม่สงหลุဖြစ်နေတယ်တရားဒီตาတခုပါอะเต็นนุจู้จော်ဝင်ရော तै ့ไပไลတဲ့အခါမှာမလွဲမရှောင်တာဘင်းနေ ခုခံစဲကနေပြီးတော့တွွန်လစစ်တွွန်လစဲကနေတိုက်စစ်ကိုမကြခင်ပြောင်းတော့မှာအသိန်းတို့ဒီရှုံးနေတာဖြစ်တဲ့အတွက်အသိန်းတို့အရှုံးကြီးရှုံးကြတော့မှာအဲ့တော့အသိန်းတို့ရွေးချယ်မှုတွေပဲအဲ့တို့အရှုံးသမားတွေရယ်အရှုံးသမီးယာအသိန်းတို့မရရလေအောင်ဒီဘွဲစီအသိန်းတို့ရှင်ကူရှုံးမှာအဲ့တော့အသိန်းတို့ငကိုတဲကနေခုခံစစ် တော်လန်စေတို့ဒီမို့မိမိအသက်ရှင်ရက်တည်နေရတဲ့နေအနေထားကားနေပြီးတော့အသင်တို့သည်တိုက်စစ်ကိုမဖြစ်ဖြစ်အောင်အသင်တို့တွန်းပယ်နေပြီးပြောချင်တာကလုံးဝနောက်ဆုတ်လို့မရတော့အနေအထားတစ်ခုကိုကြပြေပြေချင့်ကဲဝင်ရတော့ဝင်အောင်လာပြီးအသင်တို့ရွေးချယ်မှုပဲပြောချင်တာကနိုင်ငံတော်ရဲ့ပဆံကို ဒေါ်လာအစားတရုတ်ယွမ်ငွေသုံးဖို့အတင်းတို့ခွင့်ပြုလိုက်ရဲတဲ့စက်တိကိုလည်းအလုံးအပြတ်အော်ရယ်ပြောချင်တာကနိုင်ငံငဒကမှာဒေါ်လာဆူတာနိုင်ငံငဒကကလက်ခံထားသောဈာကန်ငွေငွေလင်းနေသည့်စနစ်တစ်ခုပဲအဲ့တော့အတင်းတို့ကိုဖိအားပေးနေတယ်ဆိုတာအတင်းတို့ကိုဝန်နေပေးနေတာအတင်းတို့ကိုတရိပ်ပေးနေတာအတင်းတို့ဒီအုတ်ချုပ်လို့မရတော့ဘူးဆိုတာကိုအတရိပ်ပေးနေတာအတင်းတို့ကိုမအုတ်ချုပ်စေချင်တဲ့အတွက် အဲ့ဒီนูဒီမှားနေတာကိုသိတဲ့အတွက်အသိတို့ကိုတရိပ်ပေးနေတာပြောချင်တာကအသိတို့ကိုလှောက်ရှားလို့မရအောင်ကျွန်တော်တို့ကနိုင်ငံရကာကကမ္ဘာကောင်းဆောင်များကတရိပ်ပေးနေတာဆက်ရှင်တွေလုံနေတာပိတ်ဆို့မှုတွေလုံနေတာတိုင်းရင်တမန်ကြီးဖျက်တော့နေတယ်ဆိုတာအသိတို့သည်တရားဝင်အစိုးရမဟုတ်တော့ဘူးအသိတို့သည်ဒီနိုင်ငံမှာအုပ်ချုပ်ခွင့်မရှိဘူးအသိတို့သည်လက်နက်ကင်ထားပြီးရန်ကားနေတဲ့အဖွက်တဖွက်ပဲဖြစ်တယ်ဆိုတာကိုအသိတို့ကိုပြောရဲသားနဲ့အဲ့ဒီအနေသားကို လေလျှို့ဝှက်ပအသိန်းတို့ရှေ့ဆက်တူကြမယ်ဆိုရင်အသိန်းတို့လက်ရှေ့ဆက်တူဖို့အတွက်နိုင်ငံတော်ရဲ့ပဆန်ကိုတရုတ်ရန်ငွေနဲ့အသိန်းတို့လဲလှယ်မှုတိဒီလိုနီးလန်းတဲ့အသိန်းတို့စဉ်းစားလာပြီးဆိုရင်အသိန်းတို့သည်တိုင်းပြည်ကိုပျက်စီရာပျက်စီကြောင်းတိုင်းပြည်ကိုလုံးဝတီတိုင်းပြည်ရဲ့လက်ထဲကိုထိုးအပ်မယ်အနေထားမျိုးထိတဲ့အသိန်းတို့သွားနေပြီးဆိုတာကိုအထူးတရပြုကြပါ လေအနေထာ uhh းကနေပြ so ီ your your းတော့ရွေးချယ်လို့မရတဲ့အနေထားဖြစ်အောင်တဖြည်းဖြည်းတဖြည်းဖြည်းအရင်တို့လှုပ်လာခြင်းသည်ကြွစဏာကမရှိမရှိတဲ့လူကိုမရှိတဲ့နေရာမှာမရှိရအောင်ပြောဆိုနေတာဒီနေရာမှာအရင်တို့မရှိသင့်ဘူးဒီသမရာအိမ်တော်ဒီအရင်နေရာမှာဟုတ်ဘူးအ ोच्च ရေးရန်နေရာမှာ နေကကောင်းဆောင်ဆိုတာအတင်းတို့မဟုတ်ဘူးအတင်းတို့ဒီလက်နဲ့ကရင်အဖွဲစည်းဖြစ်တယ်တိုင်းပြည်မှာရှိတယ်လက်နဲ့ကရင်အဖွဲစည်းသားဖြစ်တယ်အတင်းတို့တစ်ချိန်ကပြည်သူတွေမသိခဲ့ဘူးကဘာကြီးကလည်းမသိခဲ့ဘူးဒို့ဖို့လည်းမသိကြအောင်ဆောင်ခဲ့တဲ့အချိန်မှာပြည်သူတွေခွင့်ပြုပေးခဲ့တဲ့အတွက်အတင်းတို့หนีကူရရခဲ့တာအဲ့ဒီအတွက်လည်းအတင်းတို့မှာအချိုးကျစုတွေရခဲ့ပြီးသားအတင်းတို့ဒီကျွဲဝါမှုတွေလည်းရခဲ့တယ်ဩဇာတွေလည်းရှိခဲ့တယ်ချမ်းသာမှုတွေလည်းရှိတယ်သတ်သက် စေတသမကောဝိจิตဒနာတွေရှိရတာ ਨੇ အဲ့ဒီလောဘဒေါသတွေကိုမဆွလို့နိုင်ပဲကိုနေရာမဟုတ်တဲ့နေရာကိုသင်တို့ဆက်လက်ပြီးတော့ပြဖို့အတွက်မလုတ်တိမလုတ်ထိုက်တော့အလုံညာကိုမယှွေး舍ကြပါနဲ့ဂျိုဂျင်နာကတရုတ်ရန်ငွေပတ်စံကိုမြန်မာငွေနဲ့သုံးပြီးတရုတ်ရန်ငွေကိုမြန်မာနိုင်ငံမှာသုံးဆွဲခွင့်ပြုတ်လိုက်ခြင်းဟာမြန်မာနိုင်ငံကိုတရုတ်ကိုလိုနီလုပ်ဖို့စဉ်းစားလိုက်ခြင်းပဲ သာဒီအလွန်အမတန်အရေးကြီးသောမြတ်သမိုင်းအတွဲအလွန်အမတန်အရေးကြီးတဲ့အချိုးခွေအမှားတခုအတင်းတို့ကျူးလွန်ကြတော့မယ်ကျူးလွန်ဖို့လဲကျူးစားနေပြီကျူးလဲကျူးလွန်နေပြီသိချစဉ်းစားကြပါအဲ့ဒီတည်းမှာမှာအနှစ်90ခြားဒီတိုင်းသားတွေအထူးသဖြင့် KNU ဘောဘာအတင်းတို့ဒီအဝင်းဝိုင်းတဲ့ကိုမရရအောင်ဆွဲသွင်းဖို့အတင်းတို့ကျူးစားလာကြပြီဆိုရင်ကျွန်တော်တို့ဒီခုခံစစ်တုံးလန့်စစ်ကာနေတိုက်စစ်ဖြစ်ကြတော့မှာ အဲ့ဒီအနေသားဆိုရင်ဘသူမှနောက်ဆုံးလို့မရဘူးအထူးသဖြင့်ရှုံးမယ်မန်းသရဲ့သား ਨੇ အသိန်းတို့ရှုံးမယ်ရှုံးမယ်ဆိုတာကိုလည်းသိကြနေရဲ့သား ਨੇ အဲ့ဒီအရှုံးကိုအသိန်းတို့လက်မခံဘဲ ਨੇ ဒူးမထောက်ဘဲ ਨੇ လက်မမြောက်ဘဲ ਨੇ မတောင်းပန်ဘဲ ਨੇ ရှေ့ဆက်သွားတယ်ဆိုရင်အလွန်ကြီးမားသောရှုံးခြင်းတစ်ခုကိုအသိန်းတို့ယဉ်ဆိုင်ကြရတော့မှာအဲ့တော့အသိန်းကိုအသိန်းတို့ကိုယုံကြည်ပြီးတော့အသိန်းတို့ကိုအားကိုးပြီးတော့ တိပ e e ွားကျင်တဲ့အတင်တို့ရဲ့နောက်လိုက်များအတင်တို့ရဲ့ဂျွန့်ကြီးဂျွန့်ငယ်များဂရူနီများဂရိုဗျာများတထေကြီးများအတင်တို့ရဲ့ပါတီဝင်များပါအကုန်လုံးအတင်တို့ကြောင့်တခွာရောက်ကြရလိမ့်မယ်ဆိုလိုချင်တာကပြည်သူကအဆင်သင့်ဖြစ်နေပြီနိုင်ငံတကာကအဆင်သင့်ဖြစ်နေပြီကမာကြီးကအဆင်သင့်ဖြစ်နေပြီတိုင်းရင်းသားတွေအဆင်သင့်ဖြစ်နေပြီအတင်တို့သူများစင်စားပါဒီ၄ကေတော်ဖြစ်စင်သည် အသိတုကဆက်လက်ပြီးတော့အသိတုဘာသာအသိတုလာယွေ့လိုက်တာပြောချင်တာကအာဖဂန်နစ္စန်နိုင်ငံရုရှားနိုင်ငံစုသွွားတဲ့အတိတ်အချက်အလက်ထဲမှာတစ်ချက်ပါပါတယ်။အဲ့ဒီချိန်မှာအာဖဂန်နစ္စန်နိုင်ငံမှာရုရှားကလေကြောင်းအင်အားအသာနဲ့အာဖဂန်မှာရှိတဲ့ပြည်တွင်းစစ်ကိုခုခံနေကြတဲ့လူများကို ပြန်လဲကုကန်ဒေါ်လာနေကြရတာတုန်နီလောက်မှာတင့်ကားအင်အသာနဲ့ဒါလုံခဲ့တဲ့အနှစ်30ကျော်ပါဖြစ်ထားတာ။တော့အချေမှကဘာကြီးကဒီလောက်လည်းမတੁੱတက်သေးဘူး။အသာနဲ့အတင်တို့ဒီလုတ်ခေချတဲ့အချိန်မှာအနောက်နိုင်ငံများကနောက်ဆုံးဘလုံဘလက်မခံလိုက်တဲ့အခါမှာဒီအာဖဂန်နစ္စန်နိုင်ငံမှာပြန်လဲတွန်းကန်တွန်းလန်နေတဲ့ပြည်သူဒေါ်လာကြီးတွေပေါ့နော်ပြည်သူ အဗရန်နိုင်ငံလှလည်ရေးအတွက်လုပ်နေတဲ့ပြည်တွင်းကဒလိုင်းအိသဘာများကိုရုရှားကိုပြန်လည်တုတ်ပြန်နိုင်နိုင်တဲ့လေရင်တွေကိုပိတ်ချလိုက်ရတဲ့လက် net တွေတင့်ကားတွေကိုပြစ်နိုင်တဲ့လက် net တွေကိုပေးလိုက်တဲ့အခါမှာဂိမ်းခြေချတကယ်ဖြစ်သွားတာအဲလိုမျိုးပေးလိုက်တာနဲ့မတရားအနိုင်ယူနေတဲ့စစ်အင်အားအသာနဲ့ရုရှားကတခါတည်းအခြေတည်ကိုသဘောပေါပြီးချက်ချင်းပြန်ဆုတ်ပြေးသွားတာမဟုတ်ဘူးအကုန်ကုန်ရောမှာဖြတ်ချ나가အတင်တို့ရဲ့မတရား အသောင်းရဲ့လင်းပြနေတဲ့ဘုံကျဲနေတာရဲရင်နေနေလုံနေတာအချိန်တိုင်းတားတစ်ခုပဲရမယ်အသိနောအာကူနေတဲ့တရုတ်နိုင်ငံရုရှားနိုင်ငံရဲ့အားနဲ့တင်းတို့လုတ်ခဲ့ရင်လေကမ္ဘာပေါ်မှာကြိပါတရုတ်နိုင်ငံရုရှားနိုင်ငံနဲ့တကယ်တိုက်လာပြီးအနောက်နိုင်ငံကမပါတာပဲရှိတာတကယ်ပါလာပြီးတော့အာဖဂန်မှာတကယ်ပေးလိုက်တဲ့အခါမှာတကယ်ဆုတ်ရတာတို့တွေလည်းဒီနေ့မလို့ရှင်တော့ကို ပြပြ दाई အာဖဂန်နိုင်ငံကသူတို့တွေမလူကျင်တော့လို့သူတို့တွေမဟာဗျူဟာမြတ်အယိမကြီးတော့လို့သူတို့ဒီအာဖဂန်ထုတ်ဆုတ်သွားတာသူတို့မှမဟာဗျူဟာမြတ်စဉ်းစားစရာတွေအများကြီးရှိတယ်ပြောချင်တာကအာဖဂန်နိုင်ငံသားများရဲ့ရွေးချယ်လိုက်တဲ့သူတို့ရဲ့ဘာသာရေးလူမှုရေးစီးပွားရေးအယူဝါဒများကိုသူတို့အတင်းအကျပ်မတွတ်တုံဘူးပြောချင်တာကဒီမိုဆီစနစ်ဟာလူတိုင်းလူတိုင်းတန်းတူအခွင့်အရေးရှိတာကိုလက်ခံတယ် အမေရိကန်ဒန်တုအခွင့်အရေးရတယ်ဒီမိုဆီစနစ်နဲ့ရှင်သန်မှုတွေအာဖဂန်နစ္စတန်နိုင်ငံမှာသူတို့အနည်းငယ်စီညီပါငွေကြေးအမြောက်များစစ်လက်နဲ့ပြည်စီအမြောက်များနဲ့ပြုစုပြူထောင်ပေးတဲ့နေရာမှာ ideology soft power ယာအာဖဂန်ပြည်သူတွေကလက်မခံဘူးကြည်နာကအမေရိကန်စစ်တပ်တွေအတွင်းမှာကိုအာဖဂန်စစ်သားတွေကအမေရိကန်သူတို့ကို train လုပ်နေတဲ့ကူဂျီတဲ့ယူတီကိုပါပြန်လည်တိုက်ခိုက်မှုတွေခဏခဏဖြစ်တဲ့အခါမှာတော့သူတို့တိလိုက်တယ်အာဖဂန်ပြည်သူအများစုကိုသူတို့ဘယ်မှ ဒီစနစ်ကြီးကလုတ်လုတ်ပြလို့မရဘူးဒါတို့ရဲ့ရွေးချယ်မှုအာဖဂန်ပြည်သူများရဲ့ရွေးချယ်မှုခင်ဗျာအခုအာဖဂန်ပြည်သူအများစုကလေဒီဒီမိုကရေစီနဲ့လူ့အခွင့်အရေးနဲ့အနောက်နိုင်ငံတွေမို့ရွေးချယ်ခြင်းလာပြီးတော့တို့လက်တွေ့ပြတာအဲ့ဒီအချိန်မှာတို့မဟာပြည်ဟာများစဉ်းစားစရာတွေအများကြီးရှိပြီးတရုတ်နိုင်ငံနဲ့စဉ်းစားတို့အများကြီးဆုပ်ထွားသွားတာဆိုလိုချင်တာကမြန်မာနိုင်ငံပြည်သူများကအာဖဂန်ပြည်သူမဟုတ်ဘူးမြန်မာနိုင်ငံပြည်သူများကရုရှားပြည်သူမဟုတ်ဘူးမြန်မာနိုင်ငံပြည်သူများကတရုတ်ပြည်သူမဟုတ်ဘူးခင်ဗျာ မြန်မာနိုင်ငံပြည်သူများစီအရှေ့အလယ်ပိုင်းကပြည်သူလည်းမဟုတ်ဘူးပါလက်စတိုင်းလည်းမဟုတ်ဘူးမြန်မာနိုင်ငံပြည်သူများစီအာရပ်တွေလည်းမဟုတ်ဘူးမြန်မာနိုင်ငံပြည်သူများစီအာဖရိကန်လည်းမဟုတ်ဘူးမြန်မာနိုင်ငံပြည်သူများရဲ့ထူးခြားချက်တစ်ချက်စီခေတ်အဆက်ဆက်ကဒီမိုကရေစီကိုတကယ်လိုချင်တာမြန်မာနိုင်ငံပြည်သူများဟာအာဖဂန်ပြည်သူနဲ့မတူဘူးအာရပ်နဲ့လည်းမတူဘူးအစ္စရီနဲ့လည်းမတူဘူးပါလက်စတိုင်းနဲ့လည်းမတူဘူးအာဖဂန်နဲ့လည်းမတူဘူး fresh อันเนี่ย limited วุ่มียนมาနိုင်ငံပြည်သူများရဲ့ရင်ထဲအဖဲတဲမှာကိုလူအခွင့်အရေးနဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ကိုတကယ်လိုချင်တာအဲ့ဒါမြန်မာနိုင်ငံရဲ့ထူးခြားချက်ခင်ဗျာဒါပေမဲ့ပြည်သူတွေကမျိုးမျိုးနဲ့ကျွန်တော်တို့ကទ ুই ခွဲခံစားရပြီးမစီမလုံးဖြစ်နေတဲ့အတွက်အဲ့ဒီရဲ့လူ home လို့ခေါ်တဲ့ပြည်သူအချင်းချင်းရဲကြားတဲ့ ကြောင်ရရဲ့လလအဟက်ချက်များကိုအာနာရှင်ကြီးများအတင်းတို့ဂျွန်ပိုင်ရှင်ကြီးများကအခွင့်ရေးယူပြီးတော့အတင်းတို့တိုင်းပြည်ကိုမရရအုပ်ချုပ်ခဲ့တယ်ဆိုတာအတင်းတို့အသိဆုံးပါအပြင်တို့ပလေးဘုတ်လူကိုရီဆော်ဒီတိုင်းယာဘာသာရေးဟာနေဘာသာရေးနဲ့မျှတတဲ့လူဒန်းစားဟာနေလူဒန်းစားနဲ့မျှတအမျိုးဆုံးအတင်းတို့လုပ်ခဲ့တာပြောချင်တာကဒါပေမဲ့အတင်းတို့အေးလို့အမျိုးဆုံးတွေးခွဲရတယ်ဆိုတဲ့ကပြည်သူတွေကစီလုံးနေလို့ပဲအတင်းတို့ KNU ကိုတွေးခွဲရတယ်ဆိုတဲ့က KNU စီလုံးနေလို့ပဲ ပြောချင်တာကအဲ့တော့မြန်မာနိုင်ငံပြည်သူတွေပြည်သူများဟာဒီမိုကရေစီကိုအမှန်တကယ်မျက်နှာလို့ဒါအဲ့တော့ဒီမိုကရေစီကိုအမှန်တကယ်မျက်နှာလို့အတင်တို့ကအခုချိန်မှာသူတို့ကိုအခုလိုမျိုးခွဲတဲ့ဆိုတာလဲညင်သွားပြီးတိသွားပြီးဖြစ်တဲ့အချိန်မှာသူတို့ဒီသူတို့လိုချင်တဲ့စနစ်တစ်ခုကိုမရရအောင်တွားကြတော့မှဘယ်သူမှတားလို့မရတော့ဘူးဘယ်သူမှတားမရဘူးဒီအမှုပညာရှင်များဆိုတာက ဒီတိုင်တိုင်းအားလုံးမျိုးပေါ်မှာအေအေစစ်စစ်ကြီးဝဲချမ်းသာတဲ့ celebrity ပါဒီလူတွေတော့ပါလာပြီအများကြီးပါနေပြီဖြစ်ချင်တာကသူ့ရဲ့ပေးဆက်မှုတွေနဲ့သူ့ရဲ့စံဒိတ်တန်ကိုဘယ်သူမှတားလို့မရတော့ဘူးအဲ့ဒီအချိန်မှာမှအသိန်းတို့ဒီအသိန်းတို့အင်အားအသာနဲ့တရုတ်ရုရှားကိုအားကိုးပြီးအသိန်းတို့ဆက်လုံနေရင်အသိန်းတို့ရဲ့လောက်ရကြောင့်အမေရိကန်ပါလာတာအသိန်းတို့ရဲ့လောက်ရကြောင့်မနေ့က and ee sore american cargo yi ae ubde ma myanmar nai ngan ajong pa la la american lhot taw tamai ma takham ma ba bu ba bu phyo chin na ga gain change jar ri a myaji phit la ma phyo chin na ga a rai lo phit la ja bi so yin a tin do le ma ya bu a tin do song chong ma pro စိုးရှုံမှုကြီးကြီးတဲ့မှာကျင်းတို့အစိုးရခံပါလားစိုးရှုံမှုဥနည်းနည်းလေးပြောပါမှာပဲမတိမတာလူကိုတိကာရှိရှိနေອາရှန်သဘောကြည့်ကြငါးချက်နေဆွေးနေညှိနှိုင်းလိုက်ပြီးတော့အသင်းတို့ကို့နေကကိုပြန်သွာမှာလားဆိုတာအသင်းတို့စဉ်းစားကြပါပြောချင်တာကကေအန်ယူတမိုင်းအရာကိုကေအေးတမိုင်းရာကိုတိုင်းသားတွေတမိုင်းရာကိုတိုင်းသားတွေပါလာပြီဆိုရင်ဒီပွဲဒီအသင်းတို့မလို့ရတော့ဘူးအသင်းတို့ကိုတိုင်းသိတယ်တိုင်းသားတွေအလုံးနဲ့အသင်းတို့ စစ်မျက်နှာအပြိုင်နဲ့မှဖွင့်ခြင်းတဲ့တွင်ဟိုနီယာမာအသင်တို့ငင်းကြဲလို့လဲဒီနီယာမာညှိရောက်တဲ့တင်းတို့ဟိုပနီယာကိုထိန်းထားလိုက်ဒီနီယာကိုဖိတိုက်လိုက်တင်းတို့လုခဲ့တာတိုင်းနိုင်ငံလုံးတည်တယ်အသင်တို့ကိုယ်တိုင်တပိုင်နဲ့ထဲစစ်မျက်နှာဖွင့်ပြီးမတိုက်နိုင်ဘူးဆိုတာဖြစ်တဲ့အတွက်အစင်းတို့တောင်ပိုင်းကိုငင်းကြဲပြီးလုပြီးမြောက်ဘက်ကိုတိုက်လိုက်မြောက်ဘက်ကိုငင်းကြဲပြီးလုပြီးတောင်ဘက်ကိုတိုက်လိုက်အရှေ့ဘက်ကိုငင်းကြဲပြီးအနောက်ကိုတိုက်လိုက်အနောက်ကိုငင်းကြဲအူးဆိုရင်ရခိုင်ကိုအသင်တို့ချော်ထားရတယ်အနောက်ကိုငင်းကြဲပြီးအရှေ့ကိုဖိတိုက်လိုက် အသင်တို့လုံနေတယ်ဆိုရအသင်တို့မှာအားနေနေတယ်အသင်တို့ဒီတနင်္ဂနွေလုံးကိုတပြိုင်နဲ့မတိုက်နိုင်ဘူးဆိုရအသင်တို့အသိဆုံးအသင်တို့ရဲ့လက်ရှိအနေအထားများအလုံးကိုအသင်တို့သိချာပြည်ရပိုင်ပြည်ရသိချာစစ်စစ်လိုက်ရင်အသင်တို့မှာအားနေချက်တွေရှိနေတယ်အသင်တို့အသိဆုံးပြည်နာကသိချာစဉ်းစားပါကျွန်တော်တို့ဒီနောက် face တစ်ခုကိုဝင်နေပြီအဲ့ဒီ face ကလည်းခုခံစစ်တုံးလန့်စစ်ကနေတိုက်စစ်ဖြစ်တော့မှာခုခံစစ်တုံးလန့်စစ်ကနေတိုက်စစ်ဖြစ်လာပြီဆိုရင် ပဒိုးမရှောင်လွဲလို့မရတော့ဘူး။နောက်ပြန်ဆုတ်လို့မရတော့ဘူး။အဲ့ဒီနောက်ပြန်ဆုတ်လို့မရတဲ့အနေအထားတစ်ခုကိုဖန်တီးနေတာအသိန်းတို့တွေပဲပြောကြင်တာကကြိုပန်းရှင်ကြီးများပါ။တရားစင်စစ်ပါ။အချိန်ရှိသေးတယ်။အချိန်မှီသေးတယ်။ရ ෝජ င်နာကตาလွတ်လိုက်ပြီးဆိုရင်ဘယ်လိုမှလုပ်လို့မရတော့ပါဘူး။ဒါလည်းတနည်းကအန်ယူရတာဆိုင်းပြတာပဲ။နိုင်ငံတကာကိုလေယံကနေဘုံမကျဲဘူး။ ဒီပေါ်တော့ no fly zone ဆိုတာရှင်နဲ့ဘုံမကျဲလူဘုံမကျဲပူတားပြဒါကုလသမဂ္ဂကနေလူကြုံအောင်စီကတားလို့ရပါတယ်ရ ෝජ င်ながらပြည်တွင်းစစ်တီမှာအခုလိုဒီအင်အားကြီးမမျှတဲ့နေရာတွေမှာအင်အားအဆန်နေမမိနိုင်ငံသူနိုင်ငံသားအချင်းချင်းဖြစ်နေတဲ့စစ်ပွဲတွေမှာလေရန်နဲ့ဘုံမကျဲပူတားတာပါဒါပေမဲ့တားလို့မရရင်သူတို့ဗာလုပ်နိုင်တယ်လေတားလို့မရရင် လာလို့မရရင်တို့လာလို့မနဲ့ထင်လဲအဲ့ဒီလေပြန်လာလို့မရအောင်တို့လုပ်မှာပေါ့ပြောချင်တာကဂျိုမိုင်ရှိချင်းမြောင်ကိုပြောချင်တာအမေရိကန်ကိုရှော့မတော့ပါနဲ့ကျွန်တော်တို့အမေရိကန်ကိုအားကိုးနေတာမဟုတ်ပါဘူးတို့တော်လည်းအနေထားအဲ့တိုင်းဖြစ်လာမှာဒီ no fly zone ကိုတို့တို့တားမယ်တားလို့မရရင် no fly zone နဲ့ပိုကောင်းတယ်အဲ့ဒီလေပြန်လာလို့မရအောင်တို့လုပ်နိုင်မှာပေါ့ အဲ့လိုမျိုးလာလို့မရအောင်လှုပ်လာပြီးဆိုတေကအစ်တင်တို့ပို့ပြီးတော့ကြဆုံးပါပဲဖြုတ်ချင်တာကအတင်တို့ကဒီအနိုင်မရှိတော့ဘူးအရှုံးမရှိမှာဘလောက်မြန်မြန်ရှုံးမလဲဘလောက်နေနေရှုံးမလဲဘလောက်ကြကြမရှုံးမလဲဘလောက်မြန်မြန်ရှုံးမလဲဆိုတာကဘယ်အခုတော့တွတ်ချက်ရတော့မှာပြောအဲ့ဒီကနေမှာတစဉ်ဘလောက်ထိတိုင်းပြပျက်စီးသွားမလဲဆိုတာကပဲတွတ်ရမှာဒါတွေအလုံးကြီးဒါရိုက်အကုန်ချိုးကြနေတာတွတ်ချင်တာကလူသားတွေရဲ့ အတက်ဦးရင်စည်းရင်လည်းဘလို့ပင်းဆက်လက်ရမယ်ဆိုတာဒါပါအကုန်ထည့်တွဲရမှာဖြစ်တဲ့အတွေ့တရားစင်စားပါနိုင်ငံတွေကခေါင်းဆောင်များကပခေါင်းဆောင်များအတင်းတို့လိုပဲတိုင်းပြည်ကိုအုပ်ချုပ်နေတဲ့ခေါင်းဆောင်များရဲ့ဇကားတွေကိုတေချာနာဝင်ပြီးတော့တေချာနာဆိုင်ထောင်ကြည့်ကြပါကျွန်တော်တို့နိုင်ငံကိုကောင်းကျိုးမပေးပဲကျွန်တော်တို့နိုင်ငံကိုဖျက်လိုရာဖျက်ဆီးကျွန်တော်တို့လူမျိုးများရဲ့အသက်များဥရင်စည်းရင်ကိုဖျက်လိုရာဖျက်ဆီးမြှောက်ပီးနေတဲ့နိုင်ငံများကိုဇကားကိုနာမထောင်ပါနဲ့အာမကူပါနဲ့ မြန်မာနိုင်ငံကောင်းဖို့အတွက်တို့လှုပ်ပေးနေတာမဟုတ်ဘူးတို့စနစ်တို့ရဲ့အာဏာရှင်စနစ်တို့ကိုယ်တိုင်ဖိနှိပ်နေတဲ့စနစ်တစ်ခုအတွက်တို့လှုပ်ပေးနေတာလှုပ်နေတာအိရိယာနေမှာမြန်မာနိုင်ငံလိုနေအနှခုလိုအနေထားမြို့အာနေချက်ကနေမြန်မာနိုင်ငံကိုလုံမကြီးအုပ်ဖို့ခစ်တဲ့လုံမကြီးအုပ်ဖို့မြန်မာနိုင်ငံမှာရှိတဲ့ဖန်ဆာတာတွေကိုအချောင်ယူဖို့မြန်မာနိုင်ငံမှာရှိတဲ့ထွက်လန်းနေအာလောကနေတသိန့်ကဘာပြူအားရတို့ရဲ့ မဟာအင်အားကြီးဖြစ်လာဖို့ဩဇာအာဏာရှိဖို့အတုံးချနေမှုများကိုကျစင်နာကမတားရပါနဲ့။ကိုနိုင်ငံကို့လူမျိုးကို့ဆွေမျိုးသားချင်းများကို့ရဲ့သွေးသားများကို့ရဲ့သွေးသားများအနာဂတ်ကို့ရဲ့သွေးသားတွေရဲ့ဘဝကို့ရဲ့သွေးသားတွေရဲ့အရေးကျနေမှုများအားလုံးကိုပြက်ရပြစီသွားမဲ့လမ်းကြောင်းကိုမယွေ့ချယ်ပါနဲ့။ တီချာတင်စားပါကမ္ဘာကောင်းဆောင်ကြီးများရဲ့အမျှော်အမြင်ရှိတဲ့စကားများကိုတေချာနာထောင်ပါအာဆီယံကောင်းဆောင်များရဲ့တောင်းဆိုချက်များကိုတေချာနာဆိုင်ပါအဲ့ဒီအချက်များနဲ့ပြေလည်အောင်လုပ်ပါအဲ့ရမှာမဟုတ်ပဲနဲ့အသိန်းတို့ဒီရှစ်ဆက်ပြီးတော့အခုလို၄ကီကိုကိုစတယ်၄ကီကိုအမရှိတယ်ဒီအမြောက်ကောင်းဆိုတဲ့နေရာဘ ிய ွာကောင်းဆိုတဲ့နေရာအပေါ်စီးကနေယူပြီးတော့အသိန်းတို့အာတတက်လုံးလုံးလုံးမရဘူးလေ အင်းနေရာမှာအသင်တို့ရှိနေခြင်းကိုတဘောတူကြတဲ့ခုရခွင့်ပြုထားလို့ပဲအသင်တို့နေလို့ရတာခွင့်မပြုထားပြီဆိုရင်အင်းနေရာကလည်းအသင်တို့ဖယ်ပေးရမှာပဲပြောချင်တာကမိမိအင်းအသာနဲ့မိမိမှာရှိတဲ့ဒီလက်လက်အမြောက်တွေနဲ့တွဲကြရနေရာကိုပြစ်မဲ့ဆူတဲ့အသင်တို့ရဲ့ဒီမတရားမတော်မတည့်စဉ်းစားမှုတွေအလုံးကိုတရားစဉ်းစားပါပြောချင်တာကအသင်တို့လောက်ရများကိုပြည်တွင်းမှာ ပလီပလာကိစ္စရများနဲ့ဖုံးကွယ်လို့မရတော့ဘူးဆိုလိုချင်တာက KNU ဟာမြန်မာတိုင်းမိုင်းမှာနှမကကန်ရက်တီခဲ့တော့တိုင်းသားများအလုံးထေကအရေးကြီးသောတိုင်းသားများပြောချင်တာကအရေးကြီးသောနိုင်ငံသားများမြန်မာနိုင်ငံကိုအမှန်တကယ်ချစ်မြတ်နိုးပြီးမြန်မာနိုင်ငံမှာအတင်တို့ရဲ့မတရားအုပ်ချုပ်နေမှုစနစ်များကို กไตสนิดไตมาดูมะทอกเล่มแมี่ยวเบทอกช่องไตปวยဝင်เก้อတော့ตําไมအစင်အလာជីมาတော့စီရေးအတွေ့ဂျုံပျော်ွင့်နေတော့ပတ်စီပါအဲ့ဒီแท้มาอูပြောတယ်လို့ပဲ CNF ပါလာมั้ย KIA ပါလာมั้ย AA ပါလာมั้ยဘ ෝජ ရဲ့စစ်တို့ ठी ပါလာมั้ย แกนดิเอวาปาลายอะเถนโนก็เลยไอ้ห่ากู82เมล้มอ่ะไม่เสาะบุสุดิ้แลนเซ็งก็นี่อะกูอะเถนโนเล็กสิ่ฤติเดเอออาอตาก็นี่เถนโนตั้วบูยื้เชไลบีสูยินด่อโลกี้มาลูกตบอเตย่ายาเตียวเนเตียวยันผิดจาดาเวผิดๆโทจาดาเวผิดๆมาเตย่าผิดลาบีมาเตย่าขั่นนิยาบีอุมาอะตะจี้เดลูกเตียวกาคลิ้งเหงเตียวกู่ မတရားလမ်းပေါ်မှာအနိုင်ကျင့်ပြီးထိုးကြိတ်နေပြီးဆိုရင်ဘယ်သမာန်လူသားအမှလက်မခံပါဘူးခလင်းငယ်တယောက်ကိုမပြောနဲ့တိရိစ္ဆာန်လို့ဖြစ်တဲ့နှွားတွေလွတ်တဲ့နှွားလဲမှာနှွားလဲနော်နှွားလဲမှာအစမတန်ကုံတွေကိုတင့်ပြီးနှွားတွေကိုယုံခမ်းရင်မြင်ရတဲ့မိသူမဆိုလက်မခံပါဘူးမတရားအယမ်းဖြစ်လာတယ် အမေတဲ့လူကိုမတရားအနိုင်ကျင့်လာပြီးမိမိမှရှိတဲ့အင်အားမိမိမှရှိတဲ့ဓဏဗလမိမိမှရှိတဲ့အသက်အရွယ်ကြီးရွေးမှုတွေခန္ဓာကိုယ်ကြီးထွားမှုညာတွေခလင်းငယ်တယောက်ကိုနင်းနေတာထိုးနေတယ်ချိန်နေတယ်ဖိနေတယ်ထောင်းနေတယ်မြင်မကောင်းရှုပ်မကောင်းအောင်လုပ်နေပြီးဆိုရင်ရက်ွက်ထဲမှာကြိုက်တဲ့လူကိုမေးအစ်တင်တို့ဘက်ကလူတွေကအဆတ် ใจได้หลูอผุเว๊ะๆไอ้เองเว๊ะๆอณีเว๊ะๆอแยะเว๊ะๆไจ้ได้หลูกูเมย์บ่ပြောเหมือนเทิงเลยมินุต่อไล่ตอมันเตียะไม่ลุกเนี่ยคลีกูหลูใด้เ bj มาอยู่ใด้เ bj มาถ้าที่โลกปาละเยธรรมะนี่อมันเตียะไปโลกปาละเตียะสรว่าอะอมันเหมโซโลเจนากาโซโลเจนากา ဒါနေလို့အဲ့လိုမျိုးမတရားမတရားလိမ်ညာနေနေမတရားမတရားရှိတယ်လမ်းမြောင်အင်အားတွေလည်းမတရားမတရားလှုပ်လာပြီးဆိုရင်ခဏတော့အလိုကျွန်တော်တို့ဘက်ကလေတော်လိုင်းကြီးပဲတော်သားများကလေပြည်သူရဲ့အဆက်တွေဥရင်နေမနေ့ကပဲကြီတောင်းရင်မျိုးကိုဖျက်ကူးရတယ်ညားကြီးတကောင်မှတ်မှောင်မဲတဲ့မှာရည်တွေကနေဖျက်ကြရတာရည်တွေကခားတဲ့တချို့ဆိုရင်ယင်ဘက်လို့တရှိတဲ့နေရာတွေဖျက်တဲ့တဖက်ကမ်းရောက်တော့တဖက်နိုင်ငံကလက်မခံမှုတဲ့ခင်ဗျာကျွန်တော်တို့ပြည်သူတွေက ตระกายเนี่ยตามเปลี่ยนมามาไอ้หยับีมะเน็จใจเปลี่ยนกูเปลี่ยนล่ะเบลောက်ดุขคายอย่างไรก็จะไม่อะร่อดาမျိုးတွေမတရားမှုတွေမတရားမှုတွေအများများလာပြီးဆိုရင်ကဏတော်ကကျွန်တော်လမ်းပြီးมาဖြစ်နေတယ်ခလေးကိုမတရားနိုင်ချိန်နိုင်ပဲဘယ်သူก็มาလက်ပိုက်มาជីနေနိုင်တော့ပဲတားလို့မရရင်လေတခြားတဏှီဒလန်တွေဝင်กูကြတော့มาပဲဒါလူရဲ့သဘောတော်ပါဘော။လူသားဆန့်မှုဒီမိုကရေစီနဲ့လည်းမဆိုင်ဘူးခင်ဗျ။အော်တိုကရေစီနဲ့လည်းမဆိုင်ဘူးလူသားဆန့်မှု အင်းအချီးတဲ့လူကအင်းအားငယ်နေတဲ့ပြည်သူပြည်သားများကိုမတရားအနိုင်လုအနိုင်အထက်ပြုမှုလာပြီဆိုရင်နောက်ဆုံးပါလာလို့မှာပဲအဲပါလာရဲ့ပြရုပ်နေတဲ့အမေရိကန်လွှတ်တော်ကလည်းစတင်မိဆိုင်ပြလိုက်ပြီအသိတို့တေချာစဉ်းစားပါပြောချင်တာကတကူအရှိသရှိအနေထား90100အနေထားမျိုးမဟုတ်တော့ဘူးအဲ့တော့အသိတို့ဒီရွေးချယ်လို့ရပါတယ်ရွေးချယ်ပါအသိတို့ရွေးချယ်ဂရန်ခွင့်ရှိနေတည်တယ် ရွှေချယ်ပါအသင်တို့ရွေးချယ်လို့ရတဲ့အနေဒါရှိနေသေးတယ်ရွေးချယ်ပါဒါပေမဲ့အသင်တို့ရှေ့ဆက်သွားရင်အသင်တို့ရွေးချယ်လို့မရပဲဒီမိုကရေစီဘက်တော်သားများနဲ့တိုင်းသားများ၊နိုင်ငံသူနိုင်ငံသားအများစုကရွေးချယ်ရတဲ့အခြေအ ống ကိုရောက်လာမှာပဲအဲ့ဒီအချိန်ကျမှဘာမှတာဘူးမပါဘူးမရတော့ဘူးပြောချင်နေအဲ့ဒီအချိန်ကျမှကျွန်တော်တို့ပြောနေတဲ့ justice အမှန်တရားကဖြစ်လာတော့မှာ ပြောကျင်နာကအေးစစ်စစ်နဲ့အမှန်တရားဖြစ်နေတာကိုလက်ခံမှာအဲ့ဒါကိုလက်မှတ်ပင်ရှေ့ဆက်သွမ်းမယ်ဆိုရင်တော့ကျွန်တော်ပြောသလိုတမိုင်းအစင်လာကြီးမာသော GNU တမိုင်းအစင်လာကြီးမာခဲ့တဲ့ KIA တမိုင်းအစင်လာကြီးခဲ့တဲ့ CNF တမိုင်းအစင်လာကြီးရတော့ GNDO တခြားအဖွဲ့စည်းတွေပါအာလို့အရှိကိုထွက်လာတော့မှာဘယ်သူမှလည်းမထွက်ချင်ပါဘူးအလုံးချင်းချင်းပေးနေတာပြောကျင်နာကကျွန်တော်ပြောသလိုဖြစ်လာမယ် မဟုတ်ဘာဖြစ်လာမလဲဆိုတော့ကြိုတင်သိနေတဲ့လူကြီးများကစဉ်းစားနေတာစဉ်းစားနေတယ်ဆိုတော့စောက်ကြည့်နေတာစောက်ကြည့်နေတာတင်းတို့ကိုကြောက်လို့မဟုတ်ဘူးတင်းတို့ကိုမဟုတ်လို့တင်းတို့မစဉ်းစားတယ်လို့မစဉ်းစားတာပြောချင်တာကခြောက်သွဲလို့မရတော့ဘူးဒီဥစ္စာကြီးကိုဝင်သွားပြီးဆိုတာနဲ့ပြန်နောက်ဆုတ်လို့မရတဲ့အနေအထားတကူမဖြစ်ရလေအောင်အလုံးချင်းချင်းနေတာအရာကိုပြည်တွင်းမှာရှိတဲ့ မင်းအိမ်သမားများသူ့ဘက်ကပါတဲ့လူတွေကအယံယံပြောနေကြနေအသိန်းတို့မွေးခင်တဲ့ကအဲ့ဒီတိုင်းသားပါတီတွေဒီကကြိန်ဒူဟာခေါင်းဆောင်ကြီးတွေကကြိန်ခေါင်းဆောင်ကြီးတွေအကုန်သိတယ်အသိန်းတို့အသိန်းတို့လိုမြန်မာစကားလဲလဲဝယ်မပြောတတ်တာပဲရှိတယ်သူ့ဘာသာစကားနဲ့သူလဲလဲဝယ်ပြောတတ်တယ်သူတို့အကုန်သိတယ် ပြောကျင်နာကအတင်းတော့မမွေးခင်တည်းကဒီအာနာရှင်များနဲ့တို့ဒီအပေးอยู่အညိမ့်တိုင်းအာနာရှင်များရဲ့ဇိုက်ရိုက်တွေ delay တွေအာနာရှင်တွေရဲ့အမှုအချစ်တွေအကုန်သိပြီသားကျွန်တော်တို့ကအကုန်မှသိတာအဲ့ဒီအတွက်ကြောင့် NKYU ရဲ့ရင်းနှီးဂျင်စာချက်တွေ CIFD ရဲ့ဂျင်စာတခြားဂျင်စာချက်တွေမကြခင်ထွက်လာပါတော့မေးပြောကျင်နာကအတင်းတွေရွေးချယ်မှုပဲဥမာနိုင်ငံတော်မှာ မြမကျက်ငွေနဲ့ယွမ်ငွေကိုအတင်းတို့ရွေးချယ်လိုက်တာပြည်သူတွေရွေးချယ်တာမဟုတ်ဘူးနော်အဲ့ဒါကိုတရားစင်စားပါအင်္ဂလိပ်လိုလည်းမွှတ်နေအောင်ပြောတတ်တယ်လေအမှန်ပါပြောချင်တာကအရင်တုန်းကလိုအာနေတဲ့တိုင်းကားတွေမဟုတ်တော့ဘူးတို့တို့ဒီခေတ်ဆင်းတဲ့အစီအစစ်မှာနိုင်ငံငါးကကိုပညာတော်တွေနေလွှတ်ထားပြီးတော့တို့တို့တွေလဲတို့ရဲ့လိုအပ်တဲ့တို့ပြောပြောနေတဲ့ policy တွေမဟာဗျူဟာတွေနီးဗျူဟာတွေအားလုံးကို ပြပြင်းမှာရှိတဲ့ဒီအစ်တင်တို့ဂျုံပိုင်းကြီးကြီးများကတို့ကိုအစာကြီးနဲ့လာလာပြောတာကိုတို့မခံငုံမခံတော့ဘူး။တို့အဲ့ဒီအတွက်ပြင်ဆင်ထားပြီးသား။ရှမ်းကောင်းဆောင်တွေ၊ရှမ်းလူငယ်တွေ၊ကင်းရဲလူငယ်တွေ၊ကရရားလူငယ်တွေ၊ကချင်းလူငယ်တွေ၊မုံလူငယ်တွေ၊ရခိုင်လူငယ်တွေ၊ကဘာမှာပညာတတ်ကဘာအဆင့်မီပြောဆိုနိုင်တဲ့လူတွေအကုန်လုံးတို့လှောက်ထားပြီးသား။ပြောချင်တာကပြင်ဆင်ထားပြီးသား။အဲ့တော့တေချာစဉ်းစားပါ။ပြောချင်တာကကျွန်တော်တို့တော်လိုင်းရေးဒီနောက်ဖေ့စ်တစ်ခုကိုဝင်တော့မှာ။ပြောချင်တာကဝင်ပြီးရင် နောက်ဆုံးလုံးမရတော့ပါဘူးအဲ့ရမြို့ဖြစ်စဉ်ကိုလေဘယ်သူမှလည်းမယွေးချင်ပါဘူးဒါမဲ့အတင်တို့ကအတင်းလာတွန်းပို့နေတာစင့်ကြင်နေကြတာပြည်သူတွေသူနိုင်တဲ့အင်အားတွေ ਨੇ ဧကရာတော့အတင်တို့လိုက်ဖမ်းလို့အတင်တို့မတရားလုပ်နေလို့စားဆရာမရှိတဲ့ပြည်သူတွေကိုပြည်သူတွေကကဘာပြည်သူတွေကကဘာမရှိတဲ့မြေမာတွေကတို့ရဲ့ဝင်ငွေလေးတွေ ਨੇ တို့ရဲ့လက်လောက်လက်ခလေးတွေ ਨੇ အဟန်နေပြီးတော့မျှွေပြီးတော့လှူငွေပြီးတော့ကျွံ့မွေဆောက်ရှောက်ပေးနေတာ လူသားစံစားနည်းကုညီနေတာပြောချင်တာကအဲ့ဒီပြည်သူတွေအားလုံးကိုအခုလဲအတင်တို့ကြောင့်ဒုက္ခရောက်နေတယ်ပြည်သူပြည်သားများကိုအခြေခံအသာတောက်တွေအခြေခံအခုလို့ဆောင်းတွင်းရာသီမှာအဟုတ်ထဲဒီကိုပိတ်ကူနေကြတာပြောချင်တာကတခါအတင်တို့မတရားလုပ်ပြီးတော့ အသိန်းတို့ပြစ်တည်းခတ်နေဖမ်းနေစီးနေတဲ့ကလေငယ်တွေဘူးသူတို့လဲအတ္တမခံရအောင်သူတို့လဲပြန်လှန်ပြီးသူတို့ဘဝကိုသူတို့ကုခံနေအောင်ကွန်ကြီးထောက်ပံ့ပို့ပုံနေကြတာပြောချင်တာကလူသားဆန်တဲ့လူသားဆန်မှုတွေကနေစဉ်းစားနေတာဟူမန်နီတီလို့ပြောတော့လူသားဆန်မှုကနေတစဉ်ကျွန်တော်တို့အားလုံးစဉ်းစားပြေးနေကြတာအဲ့ဒီတဲမှာမှ KNU ကထုတ်ပြန်ထားသလိုလူသားဆန်စွာနဲ့အသိန်းတို့မတရားပြစ်တယ်မတရားဖမ်းတယ်မတရား လိုက်လံလုံနေတဲ့လူများကိုတို့တို့ဒီလူသားဆန်သွားနေဆောက်ရှောက်တာကူညီတာတာကျွင်းမွေးတာအဲ့ဒီလူတွေအားလုံးလဲအသိတို့နဲ့တွေ့ရင်အသိတို့ရဲ့အပိတိုင်ချိန်မုန်းရေးကိုခုခံနိုင်ဖို့အတွက်တို့တို့ဒီကခုခံနိုင်ဖို့အတွက်ကိုကိုကကာကွယ်နိုင်ဖို့အတွက်ဗမာလူပြောရင်တော့ကိုခံပညာသင်ပေးလိုက်တာဗမာလိုလဲတို့တို့ကိုတိုင်အဲ့ဒီကိုခံပညာရှိလို့တို့တို့ဒီအပိတိုင်မှာချိန်မုန်းမခံရပဲတို့တို့ဒီတို့တို့ဒီရက်တီလို့ရတဲ့အတွက်အဲ့ခုလို့ထွက်ပြေးလာတဲ့ ကျွန်တော်တို့တော်လိုင်းရဲဘော်များကျွန်တော်တို့ရဲပြည်သူများကိုတို့ဒီကိုခန့်ပညာတွေသင်ပေးတာဗာပြေတော့ကိုခန့်ပညာအသင်လေအသင်တို့ကနောက်ရလို့အသင်တို့ကမလုပ်ဘူးဆိုရင်ဒီကိုခန့်ပညာလဲဘာသူမှသင်စေရမလုပ်ဘူးအေးအေးစစ်စစ်စပိုးဝိုင်းပေါ်မှာအေးအေးစစ်စစ်သွားလို့ရမှာအဲ့ဒီစပိုးဝိုင်းပေါ်မှာတွားကျင်လို့ဘဲငါတော့ရှိဖော်စည်းပုံကြီးကိုခေါငေါက်ခဲ့တယ်တကဘာလုံးမှာအညီအညီစုခံပြီးတော့ပြောခဲ့တယ် အစ်တီတားမှာရွက်ောက်ပွဲကိုလုတ်ပြီးတော့မဲပေးခဲ့တာကိုအသင်တို့ဒီဇပွဲဝိုင်းသွားနေတာကိုပုတ်ချပြီးမှအသင်တို့လုတ်ချင်တာလုတ်ပြီးမှဇပွဲဝိုင်းပြန်သွားလို့မရရမလားအဲ့ဒါကြောင့်ရှုထုတ်တယ်ကိုတရားစင်စရာကြပါပြောချင်တာကမြန်မာနိုင်ငံသမိုင်းမှာတကယ်သမိုင်းသမိုင်းရှိတယ်ပေါ့နော်ပြည်သူတွေဘက်ကလည်းအမြဲတမ်းရက်တည်တဲ့တိုင်းသားခေါင်းဆောင်တွေထဲကနေတပွဲဖြစ်တဲ့ KIU အတောပွင့်စီဒီအာလုံးနဲ့အတူတူပါပြောချင်တာကတို့လူမျိုးတွေပြောချင်တာကဒါ race ဆိုတဲ့လူမျိုးပေါ့နော်ကိုယ့်လူမျိုးစုတွေအပြိန့်နဲ့ခံရရတယ်မတရားလုခံနေရတယ်အနေထားကနေကာွယ်ဖို့လုနေတာဖြစ်တဲ့အတွက်တို့တို့ဒီငကူတဲကတို့ကိုယ်တိုင်အပြိန့်နဲ့ခံရပြီးမတရားတို့ကိုဖိနှိပ်နေတဲ့အမှန်တရားပဲကိုရက်တည်နေတယ်ဒါဆိုတို့ရဲ့အမှန်တရားလေ တမဲ့သူတွေအမှန်တရားကလေဦးတနနိုင်ငံလုံးရဲ့အမှန်တရားဖြစ်သွားတာပြောချင်တာကအသင်တို့ဟာဟိုနီယာကိုကွပ်ပြီးတော့ဖိနှိပ်လိုက်ဒီနီယာကိုကွပ်ပြီးဖိနှိပ်လိုက်ဟိုနီယာကိုကွပ်ပြီးဖိနှိပ်လိုက်ပြည်တွင်းမှာကြောက်လေလူနည်းစုမွတ်စလင်တွေကိုဖိနှိပ်လိုက်လူနည်းစုဟိန္ဒူကိုဖိနှိပ်လိုက်လူမျိုးစုဗုဒ္ဓဘာသာတွေကိုလည်းအသင်တို့ဖိနှိပ်လိုက်တို့တို့ဟိုကွပ်လိုက်ဒီကွပ်လိုက်ဟိုကွပ်လိုက်ဒီကွပ်လိုက်အသင်တို့လိုက်လုံနေရကနေဦးတနနိုင်ငံလုံးအတိုင်းတာဖြစ်လာတဲ့အခါမှာအာလုံးကြီးယွေကျက်တဲ့နဲ့ခန်းစားချက်တွေထူကုန်တာဗပိလို့ဒူတာလေ အပြင်နေခံလူသားဇာခြင်းအထူးထူးမတရားအလုခံရတဲ့အထူးထူးလူသားဆန့်မှုတွေ ਨੇ အလုခံရတဲ့ကိုယ့်ရဲ့ဒီအခန်းအပ်ခြင်းအထူးထူးအားပေးကြတော့တာကြီးမင်းကြတော့တာကူညီကြတော့တာဒါဆိုရင်အဲ့ဒီခယပတ်တဲ့သူအချင်းချင်းကိုကြီးပင်းကူညီကြတာဖြစ်တဲ့တွင်ယနေ့မကြီးပင်းမကူညီပဲ ਨੇ ပျော်ပျော်ကြီးသွားနေကြတယ်ပြောဆိုနေကြတယ် အာရနေကြတယ်စီးပွားတွေလုပ်နေကြတဲ့လူကတော့တေးကြပြီပေါ့သူတို့ဒီအဖိနှိခံပြီလို့မထင်သေးဘူးသူတို့ကိုယ်တိုင်ကဖိနှိသူလူတန်းစားလို့သူတို့ကိုသူတို့ယုံကြည်ထားတဲ့လူတွေပဲပြောချင်တာကဗတိတိအာနာခြင်းနေပဲအဲ့တော့ဒီနေရာမှာကျွန်တော်တို့ဒီဖလော်ရပြောရရင်ကျွန်တော်တို့ဒီဖိနှိခံအချင်းချင်းသွေးစည်းသွားကြတာလက်ဆက်သွားကြတာရွေချက်တွေတူသွားကြတာအဲ့ဒီနေရာနေပြီးမှအခုလိုအနေထားမျိုးကနေတဆင် သူရဲ့ဒေသမှာတော့တက်သူလက်လမ်းမမီတဲ့ရန်ကုန်မြို့လူနေရ၊မန္တလေးလူနေရ၊မကွေးလူနေရ၊စကိုင်းတူနေရ၊မုံရွာလူနေရမှာအသင်တို့လုတ်ချင်啊လုတ်ခဲတယ်သူတို့လက်လမ်းမမီဘူးမကာကွယ်ပေးနိုင်ခဲ့ဘူးအဲ့ဒီချိန်မှာသူတို့တွေလက်နဲ့တွေရှိတဲ့အတွေ့သူတို့တွေလက်တောက်တစ်ခေါက်ခေါင်တယ်ဒီလူတွေမတရားလုတ်နေပြီဆိုတာသိရတဲ့ဒါနဲ့သူတို့နေမြေတွေမှာဒီလူတွေထွက်ပြေးသူတို့တခေါ်လာတာလည်းမဟုတ်နော်အဲ့ဒီခဏတော့အသင်တို့ဖန်ဆီလို့ ဒီ80,000ကြီးမျို Hee းလ <No. S 1> ိ you yourself, you ုက်လံရှေ are, းလေးလို့ရောက်လာတဲ့အဲ့ဒီကိနာတော့မတရားလုခံရတဲ့လူကိုသူတို့ကကာကွယ်ပေးပြီလားပေါ့ refuuge review ဆိုတာအကာအကွယ်ပေးထားတာ asylum asylum ဆိုတော့ခိုလုံဝင်ပေးထားတာအဲ့ဒီကျွန်တော်တို့တော်လိုင်းအသမာများကို KNY တို့ CNF တို့ KIA တို့ကအ సై လမ်ပေးထားတာဘလို့အတွေးကမြင့်နေပြီလဲဆိုရင်ဒီလူတွေကိုခိုလုံခွင့်ပေးထားတာ asylum ပေးထားတာမြန်မာနိုင်ငံပြည်တွင်းမှာကို အဆိုင်လံပေးထားတာအဲ့ဒီသူအဆိုင်လံပေးထားပြီးခိုးလွန်ခွေပေးထားပြီးသူတို့ရင်ဝင်တဲ့ကနေအကဟားတဲ့လူတွေကိုသူတို့မျက်စိအရှိမအတင်တော့လာရောက်လက်နဲ့အားကုန်းနေ၄ကီကောမှာဝင်ပြီးဖမ်းဆီးတာသူတို့အရှိမကိုအတင်တော့ကြိုးတုပ်သွားပြီးတော့ရန်ကုန်မှာလှုပ်တဲ့အတိုင်လှုပ်နေတာကိုသူတို့ဘယ်လိုမှသီးမခံနိုင်တဲ့အခါမှာဖြစ်သွားတာပြောချင်တာကအတင်တို့ရွေးချယ်မှုပဲပြန်ကြစဉ်းစားပါ ดิษาစဉ်းစားပါအခုနိုးဖိုင်းစုံဆိုတာလေရင်မပြန်ဆိုင်ရပေါဒီနေရာမှာလေရင်မပြန်ဆိုင်ရအောင်နိုင်ငံတကာအဖွဲ့အစည်းတွေကိုအားကိုးလိုက်တာအင်အားကြီးတဲ့လူတွေကအင်အားနည်းတဲ့လူကိုခဏတော့ဗလာတောက်တဲ့လူကြီးတယောက်ကအလွန်အမင်းသင်းငယ်တဲ့ခလိငယ်တယောက်ကိုမတရားဖိနှိပ်ထိုးချိတ်နေတာကိုမြင်မရတဲ့အခါမှာဒီနေရာမှာတော့ဒီလိုမလုပ်ရဘူးလို့တားကြည့်မယ်တားလို့မရဘူးလား ပပလိုလေကုလသမဂ္ဂမှာလေအတင်းတို့ဘက်ကတရုတ်ရရှာကရှိလို့တာမရဘူးဆိုရင် no fly zone နဲ့ပို့ကောင်းတဲ့အိလေပြန်လာလို့မရအောင်လုပ်တော့မှာအဲ့ဒါဆိုရင်တော့အတင်းတို့ရဲ့သဘောပေါက်တယ်ဘာဖြစ်မလဲဆိုတာအဲ့လိုမျိုးလှုပ်လိုက်လို့လေအာဖဂန်ကနေရုရှားနိုင်ငံထွက်ပြေးရတာအတင်းတို့မှတကယ်မာနေခဘာကြီးကစောက်ချနေတယ်တော် is watching ဆိုတာလည်းကပြောတာမဟုတ်ပါဘူး ကမ္ဘာ့နိုင်ငံကြီးများကစောက်ကြည့်နေတယ်။အယံလွန်လာပြီးကျွန်တော်ပြောသူကြီးနိုင်ငယ်နှင်းအယံဖြစ်လာပြီးဆိုရင်အမေရိကန်သမတလည်းလူသားပဲ။ UK ဝန်ကြီးချုပ်လည်းလူသားပဲ။စင်က၀ကြီးချုပ်လည်းလူသားပဲ။ထိုင်းဝန်ကြီးချုပ်လည်းလူသားပဲ။ထိုင်းနိုင်ငံတစ်ဖက်ကမှရှိတဲ့တမတော်သားဘုချုပ်တွေဘုံမှုတွေလည်းလူသားပဲ။တို့တို့လေမတရားဖြစ်လာပြီးဆိုရင် ဒီကမ္ဘာမ္မဟုတ်ပါဘူးအကြောကျွန်တော်အရင်နေပြောချင်တာကတော့ရင်းနှီး KNU တို့ CFM တို့က no fly စုံကြီးညာခြင်းသည်ကမ္ဘာမှာအလွန်ထိရောက်တော်ကြီးညာချက်များပါပြည်သူများကလည်းတောင်းဆိုပြေးကြပါဒါစီအင်အားကြီးတဲ့လူကအင်အားနည်းတဲ့လူတွေကိုကျွန်တော်ပြည်သူတွေကိုမတရားအနိုင်ကျင့်နေပြီးဆိုတာကိုတကယ်ပြရုံပါအဲ့ဒီအနေမှာကမ္ဘာခေါင်းဆောင်များတို့လုံနိုင်တာလုံနိုင်မယ်မလုံနိုင်ဘူးဆိုရင်လေကျွန်တော်ကလည်းပြောစလို့ပဲ no fly song เนี่ยก้องเลยไอ้นี่เนี่ยลาไม่ออกเอาหลุดเนี่ยนี่ดิ๊ใช่ป่ะดิတို့เออ ality หลุดไปเลยดีตะนี้ပဲရှိတာအဖက်ခါဆက်ထိုးลายရင်တော့ဒီ टाइम ပဲဖြစ်မယ်ဆိုတဲ့အကြောင်းကိုပြောကြလို့ယင်ဘင် KNU အပါဝင်တိုင်းသာခေါင်းဆောင်များအားလုံးကို Jesus တင်ပါ रे แกဆက်ဆက်မှာအမှန်တရားဘက်ကအမှန်တကယ်ယက်တည်ခဲ့တော့တိုင်းသာခေါင်းဆောင်များမှာအကုန်ပါပါတယ်เนาะကျွန်တော်ပြောတာအေးဟာစပါတယ်အကုန်ပါတယ်မွန်ပါတယ်အကုန်ပါတယ်ဒီတိုင်းသာခေါင်းဆောင်များဒီရာသပံ ကမ္ဘာပြည်မှာအဖိတ်နဲ့ကံဒီပဲကပဲရက်တီတာအမေရန်သူတို့စီအမှန်တရားပဲကပဲရက်တီတာဓမ္မပဲကပဲရက်တီတယ်သူရဲ့ကောင်းများဖြစ်တယ်ဆိုတဲ့အကြောင်းကိုပြောကြားလိုရင်းယူရိုပုံနိုင်ငံနိုင်ငံရပါပြီအလုံးမင်္ဂလာပါ